တော့မတိတိမောင်မောင်ဖြစ်ပါတယ်မန်နေဂျင်းဒါရိုက်တာဖြစ်တောင်းယူပါတယ်ရှင်ဒီစိန်တိုင်းကတော့ဗောနော်ဒါကတော့ဟိုဟာအနေနဲ့ရဲရကားဗောနော်ဒီလက်ကားဝယ်ယူရဲဒီရောလက်လီဝယ်ယူရဲယူရောဗောနော်အဓိကကျွန်မတို့ကဒီရုံးချုပ်အဖြစ်ဒီနေ့ဖွင့်လက်ပြဖြစ်တာပါအဲ့တော့ဒါဝယ်ယူတဲ့သူတွေအတွက်အထူး discount လေးရှိမယ်ပြီးတော့ကားကန်ဆယ်မယ်ရှိမယ်ပြီးရင်ဘလာမပါကန်ဆယ်မယ်စီစဉ်နေလည်းရှိပါတယ်ရှင်2018တရက်တလအနေစာပြီးတော့ဒီနေ့ဒီချိန်ထိဝယ်ယူတဲ့ customer တွေအကုန်လုံးပေါ့နော်အထူး discount အနေနဲ့စီစဉ်ပေးဖြစ်တာပါဒါကတော့ဝယ်ယူအားပေးတဲ့အကုန်လုံးကိုဒီကားကန်ဆယ်မဲ့ကူပွင့်နံပါတ်တော့ပေးထားမှာပေါ့နော်ပြီးရင်ညနေ9:00ခွဲကျရင်ဒီကားကန်ဆယ်မဲ့ကူပွင့်နံပါတ်ကိုကျွန်မတို့ရွေးချယ်ပေးသွားမှာပါတနက်လုံးဝယ်ယူတဲ့လူတွေပေါ့နော်သူတို့ကူပွင့်နံပါတ်လေးပေးထားပါတယ်အဲ့ဒါကိုကျွန်မတို့ကဒီနေ့မဲဖောက်ပေးမှာပါရှင်ကျွန်မတို့အောင်တိစိန်တိုင်းမှာဆိုရင်ဘယ်ဂျီယံတိုင်းရိုင်းစိတ်အကျွေးနဲ့စိတ်နယ်တွေကိုလက်ကားဖြန့်ချီရောင်းချတာဖြစ်ပါတယ်အဲ့ဒီအတွင်းအနေနဲ့ရဲကစိတ်နယ်တွေစိတ်ဝင်စားတဲ့မိတ်ဟောင်းမိတ်သက်တွေအကုန်လုံးလည်းကျွန်မအနေနဲ့ဖိတ်ခေါ်ချင်ပါတယ်အောင်တိအနေနဲ့မန္တလေးမှာလည်းဆိုင်ခွဲဖွင့်တင်ထားပါတယ်လမ်း88နှစ်ကိုကြာမှာဖြစ်ပါတယ်ရှင်ကျတော့ကျွန်မတို့ကားကန့်ဆန်မဲ့အထူးစုရှိမယ်ပြီးရင်တခြားကတော့ဘလာမပါပေါ့နော်ဒါကတော့ရင်ခုန်စရာပေါ့နော်ပါဆယ်လေးထုတ်ထားဆိုတဲမှာဘာတွေရှိလဲလို့မသိရဘူးပေါ့နော်အဲ့လိုတော့ရှိပါတယ်ဟုတ်ကဲ့ကျွန်မတို့အောင်တိစိတ်တိုင်းမှာအစီအမြဲအားပေးခဲ့တယ်ဒီမိတ်ဟောင်းမိတ်သက်တွေအကုန်လုံးကိုကျမတို့နေနဲ့အထူးပင်ကျေးဇူးတင်ရှင်ပါတယ်ရှင်